มารุดุเปซีมาปามานี่ดงเปียวจินนามาชายานี่ลงมาซาตาดิโทตูญูจินพั่วจัสสะมูจองเปซีตวาดะနိုင်ငံလေးတွေကဘာတလောမှာตาတကားတွေတပြုတ်ဒါဟာตาတွေဟုတ်ပြရတယ်ငါဖျားတယ်လို့အာကာတာတွေဖို့မာနာတွေခွာချစီဘုံကမာချာနေအုံးမဲ့အုတ်ချီလူရန်သားတွေဘလို့ရှာစားနေတော့ရန်ကုန်မြို့လေးကလည်းနာဖျားနေလို့ယောက်လူတိုင်းမှာရှိမှာပေါ့လောက်ရမာတွေတင်းရအတွင်းရတွေဖော်တုတ်တတာဟုတ်မှကျွမ်းနေဝိုင်းထုံးနဲ့ကြတဲ့ပုတ်